မရဂူရမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်တက်ကမဟာပန္ဒိတဘုရားဆရာတော်ဘုရားကြီးဆက်ချောင်းရဲ့ဆက်တလစောက်တဲ့ခုနေ့တွင်ဟောကြားတော်မူသောအဘိဝတ်တာဆုံးတရားတော်အပတ်တဆောင်းတိကနေ့နာတရားဤလေI'm gonna go.
Thank you.
Thank you.
I don't know.
Bueno, yo creo que ustedes van a tener
Y
ni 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 Thank you.
Thank you.
မင်းမသိမ်းတဲ့တော့ဟမ်ဘယ်လိုလဲဆိုတော့မင်းမသိမ်းတဲ့ဒီနေ့ကတော့ကြားရတယ်ကျေးဇူးတင်ပါတယ်ဘုရားရှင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 ်Thank you.
Thank you.
Thank you.
Thank you.